တထေမကြီးရေစီကစပွန်ဆာယူခဲ့ကြတဲ့မြန်မာနိုင်ငံရဲ့ထိပ်တန်းမင်းသားများဝေကြီးမပြည့်စုံတဲ့ဘဝကလာရည်သူဆိုရင်အမှုပညာလမ်းကြောင်းအပေါ်မှာရေရှည်ရက်တီဖို့ဆိုတာအလွန်ခက်ခဲရယ်ဆိုတာပြည်သက်ကြီးတို့လည်းသိမှာပါဒီကနေ့မှာတော့ဘောစီမမကြီးရေစီမှာစပွန်ဆာယူခဲ့ကြတဲ့မင်းသားတချို့ကိုဖော်ပြပေးလိုက်ပါတယ်နံပါတ်၁ပိုင်တကုံစကားဝဲဝဲလေးနဲ့ချောမောလုံးနဲ့ရုပ်ရည်ရှိရာတောင်မြန်မာနိုင်ငံမှာသာမကပြည်ပနိုင်ငံတွေအထိပါထုတ်ပအောင်မြင်ပြီးရုပ်ရှင်စကားကြီးတွေရိုက်ကူးနေရတာကတော့မင်းသားချောပိုင်တကုံပဲဖြစ်ပါတယ်။တက်တူးအပြည့်နဲ့ခန္ဓာကိုယ်အချိုးအစားတောက်ဖြောက်မီးမိုင်လုံးတာကြောင့်နှက်ခဲနီမာလေးတွေရဲ့အသေးစွဲမင်းသားတက်လက်လည်းဖြစ်ပါတယ်။ဒါပေမဲ့လည်းပိုင်တကုံကမိမျိုးကကလေးတယောက်အမေဘောစီမမကြီးနဲ့အတူတူအိပ်ပြီးစပွန်ဆာယူခဲ့တယ်လို့သိရပါတယ်။နံပါတ်1တန်ယုံ။လောင်စကားနဲ့ဒိဋ္ဌိကျဲအောင်မြင်မှုတွေရရှိခဲ့ပြီးအခုနောက်ပိုင်းပွဲတွေစတိုက်တက်လိုက်ခဲ့သူကတော့မင်းသားချောတန်ယုံပဲဖြစ်ပါတယ်။ပြိုတိုင်းကြိုက်တဲ့ရုပ်ရည်နဲ့ခမ်းမိုက်မိုက်ဘော်ဒီကိုပိုင်ဆိုင်ထားတာကြောင့်ပဲဘောစီမမကြီးတွေမျက်စိကျစရာမင်းသားတလက်ဖြစ်လာခဲ့ပါ යි ။နာမည်ကြီးအောင်မြင်နေတဲ့အချိန်မှာတိုင်ယွန်ကဝါတာပွန်ကဒေါက်တာမမကြီးဒေါ်မာလာဝီနဲ့မှုဆိုင်ပြီးစပွန်ဆာယူခဲ့တဲ့အကြောင်းတွေပေါ်ထွက်လာခဲ့ပါ යි ။နံပါတ်3ဒေါင်းမျက်ချက်အပြင်နဲ့မျက်ဝန်းနဲ့နဲ့လေးတွေပိုင်ဆိုင်ထားပြီးမြန်မာနိုင်ငံကမင်းကလေးပြည်သက်တွေရဲ့အသေးကိုတင်ပိုက်ထားသူကတော့မင်းသားဒေါင်းပဲဖြစ်ပါ යි ။တော်လန်ရေးမှလည်းအတက်တရောအဖက်ဖက်ကပါဝင်ခဲ့ရတော့အမျိုးသမီးတို့ကြီးရဲ့အသေးကိုပါမကယောက်ျားလေးတွေရဲ့အားပေးမှုပါရရှိထားတဲ့သူလည်းဖြစ်ပါ යි ။မင်းသားတောင်းဟာလည်းနက်စင်လန်ကကလေးတယောက်အမေစပွန်ဆာမမကြီးနဲ့တွဲနေရလို့သိရပါ යි ။ဟုတ်ကဲ့ပါဒီနေ့တိဆက်ပေးသွားတာကတော့မြန်မာနိုင်ငံကအမျိုးသမီးတို့ကြီးရဲ့အသေးကိုခွဲပြီးစပွန်ဆာယူခဲ့ကြတဲ့မင်းသားတွေပဲဖြစ်ပါ යි ။ခေတ်ကကလေးအမေတထေးမကြီးတွေရေပန်းစားနေရဲ့ဖြစ်ပါနော်။